ကြမှာတော့ကြပါသားခင်ဗျမိုက်တပ်မြမာနေပြန်လဲတိုးတူလိုက်ပါတယ်ကျော်တော့တော့ဆင်းပါဗျအဲဒီတစ်ခေါက်တော့တို့မကြတော့တဲ့အနာကဘာဘောနော်အဲမကြတော့တဲ့အနာကအသုံးများလာနိုင်တဲ့ဂျူရူအင်တာနက်အကြောင်းကိုပြောပြပေးတော့မှာမယ် အခုဆိုရင်ကျတို့အမေရိကန်အချေဆိုင်ကွန်မြူနတီခုဖြစ်တဲ့ Space Age က Starlink လိုခေါ်တဲ့ဂျိုရူးအင်တာနက်ကိုစမ်းသပ်အသုံးပြုဖွင့်ပေးနေပါပြီ။အဲအဲ့ဒီကောင်ကဂျိုရူးအင်တာနက်ဖြစ်တာကြောင့်မို့လို့ကျွန်တော်တို့မြန်မာနိုင်ငံအပအဝင်ပေါ့နော်တစ်ကဘာလုံးကအဲ့ဒီအင်တာနက်ကိုချိတ်ဆက်အသုံးပြုနိုင်မှာပါ။လက်ရှိမှာလည်းဂျိုရူးအင်တာနက် service ပေးတဲ့တခြားသော company တွေရှိပေမဲ့ကျွန်တော်တို့တက်ဆင်ဖို့မလွယ်ကူတာ၊ကုန်ကျစရိတ်များတာ၊အင်တာနက် speed အရင်ကြီးမကောင်းတာ၊အဲနောက်ပြီးတော့ latency များတာ၊ site unjected တွေရှိနေတယ်။အဲ Starlink ရဲ့ဂျိုရူးအင်တာနက်ကတော့ အော်ကြာတို့တက်စင်ဖို ए, ့လွယ်ကူတဲ့အပြင် internet speed ကလည်းအများကြီးပိုကောင်းပြီး latency တည်းတယ်လို့သိရပါဗျ။အဲ Starlink ကတော့သူတို့ရဲ့ internet speed ရပါဘို့လေ internet speed က50 mb 90ပေါ့နော်90အနေပြီးတော့150 150 mb အတွဲမှာရှိမယ်လို့ပြောပါဗျ။အဲဒါကကျွန်တော်တို့အနည်းဆုံး50 mb ပဲရမယ်ဆိုရင်တော့မှဒီကောင်းကကျွန်တော်တို့လက်ရှိသုံးနေတဲ့ internet speed ထက်အများကြီးတပါဗျ။ ဒီနေရာမှာတက္ကူစမ်းသပ်စရာရှိတာက Starlink ဂျောရုအင်တာနက်ကဂျောရုနိုင်ငံမှာအသုံးပြုလို့ရတဲ့အခြေအနေကြာရင်မြန်မာနိုင်ငံရဲ့မြို့ကြီးတွေမှာ 5G လည်းရနေတော့ပါပဲ။အ 5G ရပြီဆိုရင်အင်တာနက် speed တွေ latency တွေကအခုထက်အများကြီးပိုကောင်းလာမှာသိကြရတယ်။အဲ့ဒီတော့ဂျောရုအင်တာနက်ကိုကျွန်တော်တို့ဈေးကြီးပေးပြီးဘာလို့သုံးနေရမှာလဲဆိုပြီးတော့ထပ်ပြီးစမ်းသပ်စရာရှိလာပါတယ်။ now to chair ကျွန်တေ um ာ်တီထာ w ana w ana w ana w းရာ <audio disappeared> းတ <music> လ <ayed> <laughs> um ို့ဆိ Kingston ုရင်ဒီ joru internet တွေကအဲလူနီတရက်တဲ့မျိုးကြီးတွေမှာဗောနော်အခုရန်ကုန်တို့မန္တလေးတို့အနေပီတော်တို့လို့အဲအဲ့လိုမျိုးမျိုးကြီးတွေမှာ speed ကအရင်အကြီးမကောင်းဘူးလို့ကြားတယ်အဲဒါဆိုရင်ဒီသူ့ရရဲ့ရရဲ့ချက်ဗောနော်ဟောရရဲ့ချက်ကဘာဖြစ်မလဲကျွန်တော်တို့ဆက်ပြီးပြောကြည့်လိုက်အောင် starlink ရဲ့ရရဲ့ချက်က internet ရဖို့ခက်ခဲတဲ့ကြီးလက်ဒေတာတွေမျိုးပြနဲ့အလန်းဝေးတဲ့နေရံမျိုးတွေ လန်ပန်းဆက်သွယ်ရေးမကောင်းတဲ့ဒေတာမျိုးတွေမှာမြန်လို့မြင့်အင်တာနက်ကိုတုံးနိုင်အောင်ဆာဗစ်ပေးဖို့ပါအဲတကယ်လို့နောင်တချိန်ကောင်းခင်ဘောမှာကြယ်လေးတွေတန်းစီပြီးပြေးနေတာမြင်ရင်မလန့်ကြပါနဲ့အဲ့ဒါကတကဘာလုံးအင်တာနက်ရအောင်တွင့်ပေးနေတဲ့ Starlink ရဲ့ဂျိုလူလေးတွေပါကျွန်တော်တို့အခုလက်ရှိသုံးနေတဲ့အင်တာနက်တွေလိုမျိုး Fiber Cable တွေဆွဲရတာမျိုးအင်တာနက် line ကိုတာဝါအနေနဲ့လန်ဖန်းရတာမျိုးတွေမလိုပဲတောရဲတောင်ထဲမှာတောင်တုံးနိုင်တာမျိုးတွေကဒီကောင်းရဲ့အသာချက်ဖြစ်ပါတယ် အပ်တ ਿਤ နာကတော့ဈေးနှုန်းပဲဖြစ်ပြီးလက်ရှိနေသားရလူတိုင်းတုံးနိုင်မှုအတွက်ဈေးကြီးနေပါသေးတယ်။ Starlink ဂျိုရုအင်တာနက်ချိန်ဆက်ဖို့ပစ္စည်းကိရိယာတွေအတွက်ကန်ဒေါ်လာ၄၉၉အမ်မြန်မာငွေနဲ့ဆိုရင်တော့၆သိန်းဝန်းကျင်လောက်ပါနော်။အဲအဲ့လိုကြားသိမှာဖြစ်တဲ့အပြင်အင်တာနက်အသုံးပြုနိုင်မှုအတွက်ကလည်းကျွန်တော်တို့တစ်လကိုကန်ဒေါ်လာ၉၉အမ်မြန်မာငွေနဲ့ဆိုရင်အဲ၃သိန်း၃၀၀၀ဝန်းကျင်လောက်ပါနော်။အဲအဲ့လိုပေးသွင်းရမှာပါ။ SpaceX ရဲ့ founder ဖြစ်သူ Elon Musk ကတော့အခုရက်ပို့ပြီးတော့ဗောနောဈေးတက်တောင်းလောက်နိုင်ဖို့ကသူ့အတွက်အကြီးမားဆုံးစိန်ခေါ်မှုဖြစ်တယ်လို့ပြောထားပါတယ်။အဲအားအကြောင်းကျွန်တော်တို့နောက်ပိုင်းမှာတော့အခုရက်ပို့ပြီးတော့ဗောနောဈေးအများကြီးပိုတက်လာနိုင်မြေလင်းပါတယ်။ Starlink ဂျိုရု Internet ကိုလက်ရှိမှာကျွန်တော်တို့ Beta Test အနေနဲ့ American နိုင်ငံကလူတွေ့အတွက်အသုံးပြုခွင့်ပေးထားပါတယ်။အဲနောက်ပိုင်းမှာတော့ United States နဲ့ Canada နိုင်ငံတွေမှာဒီနှစ်ထဲအသုံးပြုနိုင်ဖို့စီစဉ်ထားပြီးလာမယ့်နှစ် 2020ခုနှစ်မှာတော့တကဘာလုံးနီးပါးသုံးနိုင်ဖို့အထူးကြီးရထားတယ်လို့သိရပါတယ်။အဲဒီလောက်ဆိုရင် Starlink ကပါလေဂျိုရူအင်တာနက်ကရောဘယ်လိုမျိုးလဲဆိုတာအネイချင်းသိတော့ပြီလို့ယူဆပါရယ်ဗျာ။အားလုံးစိတ်ချမ်းသာကြင်ကိုယ်ကျန်းမာကြင်ပြည့်စုံကြပါစေခင်ဗျာ။အောင်းကရကရအကြောပြောဖို့တစ်ခုဂျန်နေတရားပါတော့။အဲ့ဒါကပါလေဆိုတော့ဟော MyTap မြန်မာ Messenger ပါလေ Messenger မှာကျွန်တော်တို့ဖုန်းကြောင်းနေ iPhone Service Center တွေ အဲဖုန်းဆိုင်လေးအဲဘယ်မှာရှားအောင်လဲဘယ်လိုစက်တွေအောင်လဲအဲအဲ့လိုမျိုးတွေကိုလည်းတကူရှားလို့ကြည့်လို့ရအောင်လို့ပေးထားပါဗျာတို့အရင်ကြည့်ကြည့်လို့ရပါတယ်လို့ပြောရင်ဒီများနဲ့ညီကုံချုပ်ပြသေးတယ်ခင်ဗျာ